တော်ဒီနေ့ပြောမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကအင်္ဂလိပ်လိုအရင်ပြောမှာပေါ့ leadership spirit and the spirit of leader နှစ်ခုပြောတာပေါ့ leadership spirit and the spirit of leader ဗမာလိုအရင်ပြောပြမှာပဲဗမာလိုကတော့ခေါင်းဆောင်တူရဲ့ပင်ကိုမူလစိတ်တဘော leadership spirit ခေါင်းဆောင်တူဤပင်ကိုမူလစိတ်တဘောပြီးတော့မှနော် the spirit of leadership ဆိုတာခေါင်းဆောင်တူ၌ရှိတဲ့ရှိထိုက်သောအရေးအသွေးဟုတ်ပြီနော်အဲ့တော့ဒီကာလမှာဘာဖြစ်လို့ဒီဥစ္စာပြောပြတာလဲဆိုရင်ကျွန်တော်တို့ leadership training လောက်တာမဟုတ်ဘူးဒီခေါင်းစဉ်လေးကကျွန်တော်ထုတ်ထားတဲ့ခေါင်းဆောင်စာအုပ်ထဲမှာနော်ပါပြီးသားအဲ့တော့ပါပြီးသားမှုလို့ဒီခေါင်းစဉ်လေးကိုကျွန်တော်ယူလိုက်တာအမှန်စစ်မှာကျွန်တော်တို့အရောက်တိုင်းရဲ့အသက်တာထဲမှာဖခင်ဟာကျွန်တော်တို့ကိုလှုပ်ထားပြီးတဲ့အစီအစဉ်လေးကိုကျွန်တော်တို့ကသိပြီးတော့နော်အခက်ခဲတွေပြဿနာတွေနောက်ပြီးတော့ရင်ဆိုင်ရမယ့်အရာတွေကိုနော်ကြော်လွှားအောင်မြင်အောင်နော်ကျွန်တော်တို့ပြင်ဆင်ဖို့လိုတယ်ဒါကြောင့် leadership spirit and the spirit of leader ဆိုတဲ့ခေါင်းစဉ်လေးနဲ့ပဲဝေမျှရင်းနဲ့ကိုယ့်ကိုအသက်တာထဲမှာပြင်ဆင်နိုင်ဖို့ဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်ရှင်းပြချင်တာက leadership spirit နော်ခေါင်းဆောင်တူရဲ့ပင်ကိုမူလစိတ်တဘောဒီဥစ္စာ original ပေါ့လူတယောက်တိုင်းမှာအဲ့ဒီ spirit ကရှိထားပြီးသားဖြစ်တယ်အဲ့ဒါပထမသိဖို့လိုတယ်အဲ့တော့ဘယ်ချိန်ကနေစရှိတာလဲဆိုရင်အမေဘိုက်ထဲကထွက်လာကြတဲ့ကနော် leadership spirit ကကျွန်တော်တို့အထဲထဲမှာရှိပြီးသားဖြစ်တယ်ဘာကြောင့်လဲဆိုတော့ကဘာဦးအစအာဒံအေဝါကနေစလိုက်တဲ့အရာကနော်ကျွန်တော်တို့ဆင်းသက်လာတဲ့မျိုးရိုးအစဉ်အဆက်အတိုင်းလူဖြစ်လာတဲ့ကျွန်တော်တို့မှာ leadership spirit ရှိနေပြီးသားဖြစ်တယ်နော်ခေါင်းဆောင်တဦးရဲ့မူလစိတ်တဘောဟာကျွန်တော်တို့ထဲထဲမှာ automatic ရှိထားပြီးသားဖြစ်တယ်ဟုတ်ပြီနော်အဲ့တော့နော်အဓိကကျတဲ့အချက်ကကဘာဦးကျမ်းခန်းကြီး1 26-29ဒါလဲကျွန်တော်ခဏပြောထားပြီးသားဖြစ်နေပြီဆိုတော့နော်မှတ်မိနေပါပြီနော်ဘုရားသခင်ကကျွန်တော်တို့ကိုဖန်ဆင်းတုန်းကနော်ဖန်ဆင်းတုန်းကဘလို့ဖန်ဆင်းလဲဆိုရင်ငါတို့ဤပုံသဏ္ဍာန်နဲ့အညီတသံဒီလူကိုဖန်ဆင်းကြဆိုလို့သူကပြောတယ်အဲ့တော့ဖခင်ရဲ့သဏ္ဍာန်တနည်းအားဖြင့်ဖခင်ရဲ့ image ကျွန်တော်တို့အထက်ထဲမှာရှိတယ်နော်ကျွန်တော်တို့ထဲထဲမှာဖခင်ရဲ့သဏ္ဍာန်တော်ဟာရှိတယ်ဒါပေမဲ့ကျွန်တော်တို့ကဖခင်တော့မဟုတ်ဘူးဒါပေမဲ့ဖခင်သဏ္ဍာန်တော်ကကျွန်တော်တို့အထက်ထဲမှာရှိတယ်အဲ့ဒါကျွန်တော်တို့သိဖို့လိုတယ်အဲ့ဒီဖခင်သဏ္ဍာန်တော်အထက်ထဲမှာဘာရှိလဲဆိုတော့ leadership spirit ရှိတယ်အဲ့ဒါကိုကျွန်တော်ပြောချင်တာအဲ့တော့အဲ့ဒီ leadership spirit ကဖခင်သဏ္ဍာန်တော်ထဲမှာရှိတယ်ဒါကြောင့်အိမ်တော်ဦးစီးဖြစ်လာတဲ့အခါမှာဥဆောင်နိုင်တယ်လုပ်ငန်းခွင်ထဲကိုရောက်သွားတဲ့အခါမှာလည်းယာဒူးအသီးသီးအလိုက်နော်ယာဒူးအသီးသီးလိုက်ကျွန်တော်တို့နော်ဥဆောင်နိုင်တယ်လှုပ်ဆောင်နိုင်တယ်နော်ဘာကြောင့်လဲလို့ပြောမယ်ဆိုရင်ငကိုမူလကျွန်တော်တို့အထဲထဲမှာ leadership spirit ကရှိပြီးသားဖြစ်နေတယ်ခေါင်းဆောင်တူရဲ့ပင်ကိုမူလစိတ်တဘောဟာရှိနေပြီးသားဖြစ်တယ်အဲ့ဒါကျွန်တော်တို့ပထမဆုံးသိဖို့လိုတယ်ပြီးတဲ့ခါကျမှနော်ဖခင်ကအေဒင်ဥယျာဉ်တဲကလူသားနှုတ်ကိုပြောတယ်နော်ကောင်းမကောင်းတိကျွမ်းရအပင်ရဲ့အတီးကိုမစားရဘူးစားတော့နေ့မှာဧကန်အမှန်တည်မယ်လို့ပြောခဲ့တယ်ကပ္ပဦးကျမ်းခန်းကြီး1 19
ဒါပေမဲ့အားလုံးသိတဲ့အတိုင်းအာဒမ်စားတယ်ဧဝစားတယ်အဲ့တော့စားတဲ့အတွက်ကြောင့်အပြစ်တရားဟာဤလောကထဲကိုဝင်လာတယ်ဆိုတော့ကျွန်တော်တို့ကအပြစ်ကြောင့်မစစ်စားဘဲနဲ့ကျွန်တော်တို့အခုပြောမဲ့ဖယားကျွန်တော်တို့ကိုထည့်ထားပြီးတဲ့ဖယားရဲ့သဏ္ဍာန်တော်နော်ဖယားရဲ့ image နော်သဏ္ဍာန်တော်ကနော် without found ပုံပြက်သွားတာပုံပြက်သွားတယ်အဲ့တော့ပျောက်သွားတာမဟုတ်ဘူးနော်မူလသဏ္ဍာန်ပြက်သွားတာ without found ဖြစ်သွားတာမူလသဏ္ဍာန်ပြက်သွားတယ်အဲ့ဒီလိုမျိုးနော်ကဘာဦးမှာဖြစ်ခဲ့တယ်ကဘာဦးကျမ်းခန်းကြီး1အငယ်1နဲ့ကဘာဦးကျမ်းခန်းကြီး1အငယ်2နော်ကဘာဦးကျမ်းခန်းကြီး1အငယ်1နဲ့ကဘာဦးကျမ်းခန်းကြီး1ပဲအငယ်2အဲ့ဒီဂျာလီထဲမှာနော်ကွာဟတာရှိတယ်အဲ့တော့ဘုရားသခင်ကကဘာဦးကျမ်းခန်းကြီး1မှာကဘာလောကကြီးကိုဖန်ဆင်းခဲ့တယ်ဒါပေမဲ့ကဘာဦးကျမ်းခန်းကြီး1အငယ်2ကိုရောက်တဲ့အခါမှာနော်ကဘာကြီးဟာပုံသဏ္ဍာန်ပြက်တယ်လို့ပြောတယ်နော် without found လို့သူကရေးတယ်ဘာဖြစ်လို့လဲဆိုတော့နော်ဘာဖြစ်လို့ဖြစ်ရတာလဲလို့မေးရင်နော်အားလုံးသိတဲ့အတိုင်းပါပဲစာတန်ပေါ့ဟေရှာယထဲမှာနော်ကျွန်တော်တို့ကြည့်နော်လူစီဖာလို့ခေါ်တဲ့နော်စာတန်ကနော်စာတန်မဖြစ်သေးဘူးပေါ့အဲ့ဒီလူစီဖာကငါကောင်းကင်ကိုတက်မယ်ဖျားနေရာမှာငါထိုင်မယ်နော်အဲ့ဒီလိုငါကနော်ကြွေးကြော်လိုက်တဲ့အချိန်မှာနော်အဲ့ဒီစာတန်ကိုတနည်းအားဖြင့်လူစီဖာကိုနော်ဒီအောက်ရက်ကိုပို့လိုက်တယ်အဲ့ဒီချိန်မှာကဘာကြီးက without found ပုံသဏ္ဍာန်ပြက်သွားတယ်အဲ့ဒါတော့ကျွန်တော်နောက်တရားဟောချက်ကြတဲ့အခါမှာ get theory ကိုကျွန်တော်ရှင်းပြမှာဖြစ်တယ်ဘာကြောင့်အဲ့ဒီလိုနော်ကဘာကြီးကပုံသဏ္ဍာန်ပြက်သွားလဲဆိုရင်စာတန်နဲ့နော်ကောင်းကင်တမန်3ပုံ2ပုံပါသွားတယ်ဘာကြောင့်လဲအပြစ်တရားကြောင့်ဒါကြောင့်ကျမ်းစာမှာပြောတယ်နော်အပြစ်တရားရဲ့မူလအမြစ်ကစာတန်ပဲဆိုတာအဲ့ဒါကြောင့်ပြောရတာဖြစ်တယ်ဟုတ်ပြီနော်ကျွန်တော်တို့အဲ့ဒါလောက်နားလည်ရင်ရပြီအခုကျွန်တော်တို့ပြောချင်တာက without found ဆိုတာကပုံသဏ္ဍာန်ပြက်သွားတာဘယ်လိုမျိုးပြက်သွားတာလဲဆိုတော့သိအောင်ရှင်းပြတာအဲ့တော့ကျွန်တော်တို့အထက်ထဲမှာဘုရားသခင်ဖန်ဆင်းတုန်းကနော်ထည့်ထားပေးတဲ့ဘုရားရဲ့သဏ္ဍာန်တော်ကနော်အပြစ်တရားကြောင့်ပုံသဏ္ဍာန်ပြက်သွားတာ without found ဆိုတာနော်ပုံသဏ္ဍာန်ပြက်သွားတာဟုတ်ပြီနော်ဒီဥစ္စာအရေးကြီးလားဆိုတော့အရေးကြီးတယ်အဲ့တော့ကျွန်တော်တို့ခရိယန်တွေရဲ့အသက်တာထဲမှာဒီကိစ္စဟာကျွန်တော်တို့မသိလို့မရဘူးဟုတ်ပြီနော်အဲ့တော့အဲ့ဒီဘုရားရဲ့သဏ္ဍာန်တော်ထဲမှာဘာပါလဲဆိုရင်နော် leadership spirit နော်ခေါင်းဆောင်တယောက်ရဲ့မူလပင်ကိုယ်စိတ်သဘောက automatic ကျွန်တော်တို့အထဲထဲမှာရှိနေပြီးသားဖြစ်တယ်သို့တော်အပြစ်တရားကြောင့်ပုံသဏ္ဍာန်ပြက်ပြီးတော့နော်ယိုယွင်းသွားတယ်ဆိုတာကိုသိဖို့ဖြစ်တယ်အဲ့တော့အဲ့ဒီလိုဖြစ်သွားပြီမဲ့နော်ကျွန်တော်တို့အားလုံးကယေရှုခရစ်တော်ကိုနော်ယေရှုခရစ်တော်ကိုယုံကြည်တာ哦နော်ဧဝံဂေလိသတင်းစကားကိုကြားပြီးတော့ယေရှုခရစ်တော်ကိုယောမ19ရစိတ်နှလုံးအကျွင်းမဲ့ယုံနှုတ်ကကယ်တင်ရှင်ဖြစ်ဝန်ခံတဲ့အခါမှာထာဝရအသက်ကိုရတယ်ကယ်တင်ခြင်းသို့ရောက်တယ်အဲ့တော့ကျွန်တော်တို့ကဘာပြောတာလဲဆိုရင် born again ဖြစ်တာပေါ့ခရစ်တော်၌ဒုတိယကြိမ်မွေးပြီးသောခရိယန်အသက်တာဖြစ်တယ်အဲ့တော့အရေးကြီးတဲ့ကျမ်းပိုက်က2ကော9:19နော်ဒါလည်းကျွန်တော်တို့ရပြီးသားပဲလူမည်ဒီကခရစ်တော်၌ရှိလေအသက်ပြုပြင်သောသတ္တဝါဖြစ်တယ်ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့ဟာအသက်ဖြစ်ကြထိုတို့ဖြစ်သောဖျားတကိုးနဲ့ဖြစ်တယ်လို့ကျမ်းစာကရေးတယ်အဲ့တော့ခရစ်တော်ကိုယုံတာနဲ့နော်ခရစ်တော်ကနှလုံးသားထဲကို
ဝင်ရောက်လာပြီးတန်ရှိသောဝိညာဉ်တော်ကနှလုံးသားထဲမှာတစိကပ်ပြီးတဲ့အခါမှာကျွန်တော်တို့က without found က original အတိုင်းပြန်ဖြစ်သွားတယ်အဲ့ဒါပြောချင်တာနော်ပုံပြတ်သွားတယ်ဘုရားရဲ့တဒံတော်ကငကိုမူလအတိုင်းပြန်ဖြစ်သွားတယ်အဲ့တော့ဘယ်လိုမူလအတိုင်းလဲဆိုရင်ကဘာဦးအစအပြစ်တရားမဝင်ခင်နော်အာဒံနဲ့ဧဝစီမှာရှိတဲ့ဘုရားတဒံတော်အတိုင်းကျွန်တော်တို့ထဲထဲမှာပြန်ဖြစ်သွားတာဒါဆိုရင်ကျွန်တော်တို့နည်းနည်းသဘောပေါက်ပြီအဲ့တော့ဘုရားတဒံထဲမှာဘာပါလဲဆိုရင် leadership spirit ဘာမှလို့ပါလဲခေါင်းဆောင်တူရဲ့ပင်ကိုမူလစိတ်သဘောအဲ့ဒါကဒီနေ့ကျွန်တော်တို့အခက်ခဲတွေပြဿနာတွေတော့ကြော်တဲ့အချိန်မှာအဲ့ဒီဟာကအရေးကြီးတာဟုတ်ပြီနော်ပြောရင်တော့ဒါခေါင်းဆောင်လို့ပြောနေပေမဲ့ကျွန်တော်တို့ကခေါင်းဆောင်အကြောင်းကျွန်တော်တို့ဒီနေ့ဟောပြောတာမဟုတ်ဘူးကျွန်တော်တို့ထဲထဲမှာရှိတဲ့ဖျားထည့်ပေးထားတဲ့ leadership spirit ကနော်ကျွန်တော်တို့အသုံးပြုရမှာဖြစ်တယ်ကျွန်တော်တို့အသုံးချရမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လက်တွေ့ဘဝထဲမှာရုန်းကန်တဲ့အခါမှာအဲ့ဒီသဘောတရားကိုသိပြီးတော့ရုန်းကန်ရင်သူများထက်ပိုပြီးတော့မြန်မြန်ဆန်ဆန်အောင်မြင်မယ်သူများထက်ပိုပြီးတော့မြန်မြန်ဆန်ဆန်ပြေးနိုင်တယ်အဲ့ဒါကျွန်တော်တို့သိဖို့ဖြစ်တယ်အဲ့တော့ born again တယောက်တနည်းအားဖြင့်ခရစ်တော်ကိုစိတ်လုံးအကျွမ်းမဲ့ယုံကြည်ပြီးသွားတဲ့သူတယောက်ဖြစ်ရင်သူ့အထဲထဲမှာ without found လို့ခေါ်တဲ့အပြစ်တရားကြောင့်ပုံပြတ်သွားတဲ့ဘုရားတဒံတော်ကကျေးဇူးတော်ကြောင့်နော်ခရစ်တော်ရဲ့တကူဝိညာဉ်တော်ရဲ့တကူကြောင့်မူလအတိုင်းပြန်ဖြစ်သွားပြီအဲ့ဒါလေးကျွန်တော်တို့ဂရုစိုက်ဖို့လိုတယ်အဲ့တော့အဲ့ဒါလေးကိုသိသွားတဲ့အခါကျမှအခုကျွန်တော်တို့ဆက်ပြီးတော့နော်ကပောက်ကျမ်းခန်းကြီး1အငယ်15မှာအာဒံကိုဘုရားကနော်အပြစ်တရားမဝင်ခင်ဘုရားခေါ်သွားတယ်ဘာခေါ်သွားလဲဆိုတော့အေဒီဥယျင်ရှေ့ကိုခေါ်သွားတယ်အဲ့တော့ဘုရားလက်တော်နဲ့နော်ဖန်ဆင်းထားတဲ့အေဒီဥယျင်ရှေ့ကိုရောက်သွားတဲ့အခါမှာအာဒံကိုပြောပါတယ်နော်အေဒီဥယျင်ကိုကြည့်ရှုစောင့်ရှောက်ပါအေဒီဥယျင်ကိုကြည့်ရှုစောင့်ရှောက်ဖို့အာဒံကိုဘုရားကပြောတယ်ဘာလို့ပြောတာလဲလို့မေးရင်နော်အဲ့ဒီ leadership spirit ကိုသူကထည့်ထားပြီးတဲ့အတွက်ကြောင့်အာဒံကိုဒီဥယျင်ကိုအေဒီဥယျင်ကိုစောင့်ထိန်နိုင်တယ်ပြုစုနိုင်တယ်လုံနိုင်တယ်လို့ယုံလို့အနှင်းတာဖြစ်တယ်အဲ့ဒါကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကလောကကြီးကိုရင်ဆိုင်တဲ့အခါမှာဒီလောကကြီးကငါတို့ကိုခက်ခဲစီတယ်လို့အဲ့ဒီလိုမြင်လို့မရအောင်ဒီလောကကြီးကအေဒင်ဥယျာဉ်ကိုဖြစ်နေတယ်။ဘာကြောင့်လဲဖျားလက်တော်ပါပြီးတော့ဖန်ဆင်းထားတဲ့အေဒင်ဥယျာဉ်ပဲ။ဒါကြောင့်အေဒင်ဥယျာဉ်ရှေ့မှာဖျားကကျွန်တော်ကိုအနှင်းတယ်။ဘာအနှင်းလဲဆိုရင်အေဒင်ဥယျာဉ်ကိုကြည့်ရှုစောင့်ရှောက်ရမယ်။အဲ့တော့ကျွန်တော်လက်ထဲမှာကြည့်ရှုစောင့်ရှောက်နိုင်တဲ့အရေးသွေးရှိလားအဲ့တော့ရှိတယ်နော်ဖျားဖန်ဆင်းတော့ကသူ့ရဲ့တဒံတော်နဲ့ဖန်ဆင်းတယ်အဲ့ဒီတဒံတော်ထဲမှာဘာပါလဲဆိုရင် leadership spirit ခေါင်းဆောင်တူရဲ့မူလစိတ်သဘောအရင်အမြစ်ကကျွန်တော်ထဲမှာဖျားကထည့်ထားပြီးသားဖြစ်တယ်ဒါဆိုရင်ကျွန်တော်တို့နည်းနည်းတော့နော်သဘောပေါက်ဖို့ဖြစ်တယ်အဲ့တော့အပြစ်သားဖြစ်တုံးကတော့ဟုတ်တယ်အဲ့ဒီအရာတွေအားလုံးက without fault နော်ပုံသဏ္ဍာန်ပြတ်သွားတယ်ဒါပေမဲ့ born again ဖြစ်သွားပြီခရစ်တော်ကိုစိတ်နှလုံးအကျွမ်းမဲ့ယုံပြီဆိုတော့ကျွန်တော်တို့အထဲထဲမှာပြတ်သွားတဲ့အရာတွေအားလုံးကနော်နှစ်ကော59ရနော်တကိုးတော်အားဖြင့်မူလအတိုင်းပြန်ဖြစ်သွားပြီဒါကျွန်တော်တို့သိဖို့လိုတယ်
နော်အဲ့တော့ဒီကပောက်ကျန်းခန်းကြီးနှစ်အငယ်15 AD ဥယျာဉ်ကိုကြည့်ရှုစောင့်ရှောက်ပါဆိုတာအင်္ဂလိပ်လိုဆိုရင်နော် BBE version မှာနော် to do what in it and take care of it ဒီလိုရေးတယ်တချို့ version မှာက what it and guard it နော်လောက်ပါစောင့်ရှောက်ပါလောက်ပါစောင့်ရှောက်ပါဆိုတော့လုံနိုင်တယ်ဘာကြောင့်လဲအထဲထဲမှာဘုရားရဲ့တဒံတော်ရှိလို့စောင့်ရှောက်နိုင်တယ်ဘာဖြစ်လို့လဲဘုရားတဒံတော်ရှိလို့အဲ့တော့ကျွန်တော်တို့အဲ့ဒီအချက်ကိုသိဖို့လိုတယ်အဲ့တော့အဲ့ဒါလေးသိသွားရင်ကျွန်တော်တို့ကဒီနေ့နော်အသက်တာထဲမှာမိသားစုလိုက်ဖြတ်ကျော်တဲ့နော်အစီအစဉ်တွေမှာနော်မိသားစုလိုက်ဖြတ်ကျော်တဲ့ကိစ္စရပ်တွေမှာအဲ့ဒါကျွန်တော်တို့ဘယ်လိုနော်အသက်ရှင်မလဲဘယ်လိုဆုံးဖြတ်မလဲဘယ်လိုရုန်းကန်မလဲဆိုတဲ့အဖြေကိုရသွားမယ်ဒါဆိုရင်ကျွန်တော်တို့ပထမသဘောတရားကိုသိသွားဖို့လိုတယ်အဲ့တော့စောစောကကျွန်တော်ပြောလို့ leadership spirit ကတော့ကျွန်တော်တို့သိသွားပြီ the spirit of leader ဆိုတာကိုကျွန်တော်ရှင်းပြရမယ် the spirit of leader ဆိုတာကခေါင်းဆောင်တူဦး၌ရှိတဲ့ရှိထိုက်တဲ့အရေးအသွေးအဲ့ဒီမှာကျွန်တော်နည်းနည်းရှင်းပြရမယ်အဲ့ဒီအရေးအသွေးကကိုယ့်အကိုစိုက်ထုတ်ပြီးတော့နော်ပြုစုပြိုးထောင်ရမှာဟုတ်ပြီနော်ကိုယ့်အကိုစိုက်ထုတ်ပြီးတော့ပြုစုပြိုးထောင်ရမှာအဲ့တော့ဖျားကနော် what it နော် God it လောက်ပါစောင့်ရှောက်ပါအဲ့ဒါပဲပြောတာဒါဆိုရင်လုံနီးကင်နီးမင်းထဲထဲမှာဖျားတဒံတော်ထည့်ထားပြီးပြီဘလို့စောင့်ရှောက်ရမလဲမင်းထဲထဲမှာငါရဲ့တဒံတော်ထည့်ထားတယ်အဲ့ဒီထဲထဲမှာ leadership spirit ရှိတယ်အဲ့တော့ကျွန်တော်တို့ကနော်အလိုလျောက်လုံနိုင်သလားဆိုတော့ဒါကျွန်တော်တို့တယောက်တိုင်းလက်တွေ့ထဲမှာစဉ်းစားပြီးနော်ရင်ဆိုင်ရတဲ့ပြဿနာကိုကျွန်တော်တို့ကြော်နိုင်သလားဘယ်လိုလုပ်ရမလဲအဲ့တော့ကျွန်တော်တို့သိပြီးသားကိစ္စတွေကဆူတောင်းရမယ်တို့ယုံကြည်ခြင်းနဲ့တို့ဒီခံခြင်းတို့ဘုရားကိုမျှော်ကြည့်ရမယ်အဲ့ဒါတွေကအခန်းကဏ္ဍတစ်ခုအခုကျွန်တော်ပြောတာကလက်တွေ့ဘဝထဲမှာအဲ့ဒီညီးကိုကျွန်တော်တို့ကကျင့်သုံးမယ်အဲ့တော့ဘယ်လိုကျင့်သုံးရမလဲဆိုရင်နော် the spirit of leader ကိုနော်ကျွန်တော်တို့ကပြုစုရမယ် the spirit of leader ခေါင်းဆောင်တူ၌ရှိတဲ့အရေးအသွေးကိုကျွန်တော်တို့ကထုတ်လက်ကျင့်ရပြုစုရအဲ့တော့တတိထားဖို့လိုတဲ့အချက်တစ်ခုထပ်ပြီးတော့ပြောပြအောင်မယ်အဲ့ဒါကဘောနဂင်တယောက်မှာဒုတိယအချိန်မွေးပြီးတဲ့သူတယောက်မှာနော်သူ့ရဲ့အမူအကျင့်နဲ့ခေါင်းဆောင်သူ့ရဲ့အရေးသွေးကိုနော်ပြုစုတယ်ပြိုးထောင်တယ်ဆိုတာလေလုံးဝမတူဘောနဂင်တယောက်တရားဖြစ်ပြောင်းလဲတဲ့သူတယောက်ကသူ့အထဲထဲမှာတန်ရှင်သောဝိညာဉ်တော်ရှိတယ်အေဖက်တစ်73သူ့ထဲထဲမှာမဖောက်ပြန်မပျက်စီးတဲ့မျိုးစေ့တစ်ပေ1 22 23ဟုတ်ပြီနော်အဲ့တော့ပြောချင်တာကနော်အဲ့ဒီဟာရှိတဲ့အတွက်ကြောင့်သူ့အသက်တာကအတီးတီးတယ်သူ့အသက်တာကနော်နိုးတောက်တဲ့အရွယ်ကနေပြီးတော့ခြေခဲတဲ့အစာစားတဲ့အရွယ်ဖြစ်လာတယ်ရင့်ကျက်အဲ့ဒါဒီကနော် the spirit of leader နဲ့ဘာမှမပတ်သက်ဘူးအဲ့ဒါကဘောနဂင်တယောက်ရဲ့နော်အသက်တာထဲမှာတီးတဲ့အတီးအဲ့တော့ယောဟန်15နှစ်အရနော်တာ၍တီးစီခြင်းဟာတုတ်တင်ရှင်းလဲတယ်ဆိုတော့သူတီးတဲ့အတီးကိုပိုတီးလာအောင်ပိုကြီးလာအောင်ဘုရားသခင်ကသူ့ကိုပြင်ဆင်တယ်တွင်တင်တယ်လမ်းပြတယ်အဲ့ဒါက
ဝิญဉ်ရေးကကျင့်စဉ်မှာဖြစ်လာတဲ့နော်အသီးတွေနော်အသီးတွေတီးခန္ဓာတို့ခွေလွတ်တာတို့ချစ်တာတို့နော်ဖယားနဲ့သွားတတ်တာတို့နော်ရင့်ကျက်တဲ့အသက်တာဖြစ်တာအဲ့ဒါကနော်ဘောနကင်တယောက်တတိယဖြစ်ပြောင်းလဲတဲ့တယောက်လူတယောက်ရဲ့အသက်တာထဲမှာအဲ့ဒီဖြစ်စဉ်ကဆက်သွားတာအဲ့ဒါကျွန်တော်တို့ခုပြောတဲ့ဟုတ်လားကျွန်တော်တို့ခုပြောတဲ့ the spirit of leader နဲ့မပတ်သက်ဘူးသူက the spirit of leader လို့ခေါ်တဲ့ခေါင်းဆောင်တူမှာရှိတဲ့ရှိထိုက်တဲ့အရေးအသွေးကိုကိုယ့်ကိုဆွဲထုတ်ရကိုယ့်ကိုမွေးမြူရအဲ့ဒါကျွန်တော်တို့သိဖို့လိုတယ်အဲ့တော့ငါတို့ဘယ်လိုလုပ်ရမလဲအဲ့တော့ကျွန်တော်ဥပမာတစ်ခုပြောပြရအဲ့တော့ဘယ်ဥပမာလဲဆိုတော့ကျွန်တော်သိပြီးသားဥပမာပါနော်မတ်တဲ25 14ကနေပြီးတော့30အထိဟုတ်ပြီနော်မတ်တဲ25နော်အငယ်14ကနေ30မှာအားလုံးသိတယ်နော်တခင်ကခရီးသွားမဲ့အခါမှာတပည့်3ယောက်ကို50 20 10အပ်လိုက်တယ်အဲ့တော့အပ်လိုက်တဲ့ချိန်မှာနော်3ယောက်စလုံးလှုပ်ရှားကြတယ်တခင်ပြန်လာတဲ့အခါမှာ50သမားပြေးပြီးတော့100အပ်တယ်အဲ့တော့တခင်ကဘာပြောလဲတာဓုသစ္စာရှိတဲ့ငယ်သားကောင်းဟုတ်ပြီနော်ငါနဲ့အတူနော်စီးစိမ်ကိုခံစားစေ20သမားလည်းပြေးလာတယ်40လာအပ်တယ်တာဓုသစ္စာရှိတဲ့ငယ်သားကောင်းနော်ငါနဲ့အတူစိုးစံအဲ့တော့30သမားဖြစ်သွားပြီအဲ့တော့30သမားကပြောတယ်ဟာဒါတော့ကျွန်တော်ဖတ်ပြမယ်နော်မတ်တဲ25အငယ်24 25အခွက်30ကိုခံတော်သူကလည်းချင်းကပ်၍တခင်ကိုတော်ဒီခဲရတော်သူဖြစ်သည်နှင့်ကိုမဆိုင်ပြိုသောအရ၌ရိပ်၍ကိုမကျဲဖြန့်သောအရ၌စုသိမ့်တတ်သည်ကိုကျွန်ုပ်သိ၍နော်ကြောက်သောကြောင့်အခြားသို့သွား၍ကိုတော်ဤငွေအခွက်30ကိုမြေ၌ခွက်ထားပါပြီယခုကိုတော်ဥစ္စာရှိပါသည်ရှောက်၏အဲ့တော့အခွက်30ကမပြတ်မစီးနော်မပုံးမပဲ့ပဲနဲ့သူပြန်အပ်တယ်ကဲရပြီကျွန်တော်တို့တတိထားဖို့လိုတယ်အဲ့တော့ဒီနေ့ဘုရားသခင်ကိုလည်းကျွန်တော်ကကျေးဇူးတင်ရမယ်ဘာကြောင့်လဲဆိုတော့အဲ့ဒီချမ်းပိုက်ကိုကျွန်တော်စဉ်းစားတာဘာဖြစ်လို့စဉ်းစားတာလဲဆိုရင်အဲ့ဒီအခွက်30ကိုဘယ်ကိုပို့လိုက်လဲဆိုရင်နော်အန်တော်ခဲကြရာမောင်အရက်ကိုသူ့ကိုပို့လိုက်လို့ပြောလိုက်တယ်အန်တော်ခဲကြရာနော်အဲ့ဒီနေရာကိုပို့လိုက်လို့ပြောလိုက်တော့ကျွန်တော်တော်တော်လေးအံ့ဩသွားတယ်စဉ်းစားကြည့်လူတယောက်ကသူ့ကိုအငင်းထားတဲ့အရာကိုမလုံနိုင်လို့သူ့ကိုငရဲချတယ်ဆိုတော့ကျွန်တော်တော်တော်လေးစဉ်းစားရကြက်သွားတယ်နော်အငယ်30မှာအသုံးမရသောထိုငယ်သားကိုငိုကြွေးခြင်းအံသွားခဲကြိတ်ခြင်းရှိရာပြင်ရမှောင်မိုက်ထဲသို့နှင်ထုတ်ချလိုက်ကြဟုစီရင်တော်မူရဲ့အဲ့တော့ဘုရားတော်ပြတ်သားဒီဥပမာပြီးတော့ရုပ်ဆိုင်ရလန့်စရာကြီးဖြစ်သွားတယ်အဲ့တော့စဉ်းစားစရာတော်ခက်သွားတယ်အဲ့ဒီလိုအန်သွားခဲကြည့်ရဆိုတဲ့ကျမ်းပိုက်ကကိုယ့်အကူလေ့လာကြည့်မယ်ဆိုရင်နော်အခုကျွန်တော်ဖတ်တာမဿဲ25အငယ်30မဿဲ8 7မှာလည်းရှိတယ်မဿဲ73 42မှာလည်းရှိတယ်မဿဲ22အငယ်73မှာလည်းရှိတယ်အဲ့ဒါဒီအားလုံးကိုဖတ်ကြည့်ငရဲပဲအပေငရဲပဲဗရဏနိုင်ငံပဲအဲ့တော့ဒီအခွက်30သမားက
ပွားအောင်သူမလုံနိုင်တဲ့အတွက်ကြောင့်သူ့ကိုအန်သွားခဲ့ကြည့်ရအောင်ပို့လိုက်မပို့ခင်မှာစိုးညစ်ပြင်းကြီးတဲ့ငယ်သားလို့ပြောလိုက်အဲ့တော့တော်လေးစဉ်းစားရကြက်သွားပြီအဖေကအနှင်းထားတဲ့အရာကိုမလုံနိုင်တာနဲ့အဲ့တလောက်တောင်လုံရသလားဟုတ်ပြီနော်လုံရသလားအဲ့တော့ဒီနေ့ချစ်တော်ကြီးကိုမောင်မတွေဒီနှုတ်ကပတ်တော်ကိုကျွန်တော်နားလေသွားရတဲ့အတွက်ကြောင့်နော်ပြန်ဝေမျှရတဲ့အခါမှာဒါဘုရားကိုလည်းကျေးဇူးတင်အဓိကတော့ဘုရားပါပဲနော်ကျွန်တော်တို့တော်လို့တတ်လို့တိလို့အဲ့ဒါတွေနားလေသွားတာမဟုတ်ဘူးအဲ့တော့အခွက်30သမားကအရေးကြီးတဲ့အချက်ရောက်သွားပြီအခွက်30သမားကသူဟာဘယ်လိုလူဒန်းစားလဲဆိုတော့သိဖို့လိုတယ်ဒါဆိုရင်အခွက်50သမားနဲ့အခွက်20သမားကိုအရင်စဉ်းစားကြည့်အခွက်50သမားကသူ့လက်ထဲကိုအခွက်50ထည့်လိုက်တာနဲ့ပွားနိုင်တယ်နောက်ထပ်50ဖြစ်သွားတယ်သူပဲလားဆိုတော့မဟုတ်ဘူးအခွက်20သမားကသူ့လက်ထဲကိုအခွက်20ရောက်တာနဲ့နောက်ထပ်အခွက်20စုစုပေါင်း40ပွားပလိုက်ဘာဖြစ်လို့လဲအဲ့ဒီနှစ်ယောက်စလုံးမှာနော်အဲ့ဒီနှစ်ယောက်စလုံးမှာဘာရှိတယ်လဲလို့မေးရင်နော်ကျွန်တော်တို့အခုစဉ်းစားနေတဲ့ leadership spirit ရှိပြီးသားဖြစ်တယ်ဒါဆိုရင်အခွက်30သမားရောအဲ့ဒီအခွက်30သမားပါလေ leadership spirit ရှိပြီးသားဖြစ်တယ်ဒါဆိုရင်50သမားကနောက်50ရအောင်လုပ်နိုင်တယ်20သမားကနောက်20ရအောင်လုပ်နိုင်တယ်ဒါဆိုရင်30သမားကရောရုပ်စာအရေးကြီးသွားပြီအဲ့တော့ဒီအခွက်30သမားကိုတည်တည်ချာချာကျွန်တော်တို့လေ့လာကြည့်ဖို့လိုလာတယ်အဲ့တော့အခွက်30သမားပြောတဲ့စကားစောစောကကျွန်တော်ဖတ်ပြတယ်နော်အခွက်30ကိုခံတော်သူသည်လည်းချင်းကပ်၍သခင်ကိုတော်သည်ခဲရင်တော်သူဖြစ်သည်နှင့်သူသခင်ကိုသူကြည့်တဲ့အခါမှာကိုတော်ဟာခဲရင်တဲ့သူအဲ့ဒါလေးကအာရစရာလေးပေါ့ဗျာအာရစရာလေးနော်ဒါကြောင့်ကျွန်တော်ဘာကြောင့်သူ့ကိုအန်သွားခဲ့ကြည့်ရကိုပို့လိုက်တယ်လဲဆိုတာသဘောပေါက်သွားတယ်ကိုတော့ကိုသူကြည့်တဲ့အခါမှာနော်ဒီဥစ္စာဥပမာပေးတာနော်ခရစ်တော်ကဥပမာပေးတာအဲ့တော့သခင်ကိုကြည့်တယ်ဆိုတာကိုတော့ကိုကြည့်တာနဲ့တူတူပဲပေါ့ကိုတော့ကိုကြည့်တဲ့အခါမှာခဲရင်တော်သူဖြစ်တယ်လို့သူကအဲ့ဒီလိုအဓိပ္ပာယ်ဖွင့်ထားတယ်ဒါဆိုရင်မဿဲခန်းကြီး16အငယ်15နဲ့16ကိုကျွန်တော်ဖတ်ပြတင်တို့လည်းငါ့ကိုအဘယ်သူဖြစ်သည်ဟုဆိုကြသည်ဟုမေးမြန်းတော်မူလေရှိမုန်ပေတရုကကိုတော်သည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဘုရားသခင်၏သားတော်ဖြစ်တော်မူသည်ဟုလျှောက်လေ၏ခရစ်တော်ကပြောတယ်လူတွေကတော့ပြောနေကြပြီကဲမင်းတို့ဘာထင်တယ်လဲလို့မေးလိုက်အဲ့တော့ကျန်တဲ့လူကတော့ထုံးစံတိုင်းပေါ့တိတ်ဆိတ်နေတာဖြစ်မှာအဲ့တော့ပေတရုကချက်ချင်းထပြီးတော့ကိုတော်ဟာမေရှိယဖြစ်တယ်အဲ့တော့သဘောပေါက်ဖို့လိုပြီအဲ့ဒီခွတ်30သမားကတခင်ကိုကြည့်တဲ့အခါမှာကိုတော်ဟာခဲရင်တော်သူဖြစ်တယ်ဒါပေမဲ့ရှိမုန်ပေတရုကကိုတော်ကိုကြည့်တဲ့အခါမှာကိုတော်ဟာမေရှိယဖြစ်တယ်ဒါဆိုရင်ပေတရုမို့လို့ပါလို့ပြောမှာပေါ့အဲ့တော့မဿဲခန်းကြီး29အငယ်59ခရစ်တော်လက်ဝါးကတဲ့ပေါ်မှာအတီးခံတယ်နော်အမှုပြီးပြီဆိုပြီးတော့တက်တော်ချုပ်တယ်အဲ့တော့လက်ဝါးကတဲ့အောက်မှာယောမတက်မှုနဲ့တက်သားတွေရှိတယ်ကဲအဲ့ဒါကျွန်တော်ဖတ်ပြယေရှုကိုစောင့်တော်တက်မှုမှစ၍စစ်သူရဲများတို့သည်မြေကြီးလှုပ်ခြင်းစသည်တို့ကိုမြင်လေအလွန်ထိတ်လန့်၍စင်စစ်ဤသူသည်
ဖယားသခင်ဤသားတော်မှန်ပေ၏စင်စစ်ဤသူသည်ဖယားသခင်ဤသားတော်မှန်ပေ၏ဘဒုသင်ပေးလေသခင်ကိုသူတို့ကြည်တာဒါတာဝန်ရခိုင်းထားလို့နော်မလွတ်သွားအောင်နော်ထိမ့်သိမ့်ဖို့ဒါသူတာဝန်ရှိလို့ယောမတတ်မှုနဲ့တတ်သားတွေဒါပေမဲ့ဖြစ်စဉ်အစဆုံးမြင်သွားပြီးတော့ဤသူကစင်စစ်ဘုရားသားတော်ဖြစ်တယ်အဲ့တော့ဒီကိစ္စကကျွန်တော်တို့နော် short တွက်ထားလို့မရအောင်နော်ဟုတ်ပြီနော်ဆိုတော့လူကာခန်းကြီး9ငယ်10ပါလဲပေတုနော်ယင်းတဲ့ရာရကိုရွှေ့ပိုက်ကိုချငါးတွေကိုအုပ်ဆန်းလို့ဆိုတော့ကိုတော့ခိုင်းကျွန်တော်လုတ်ပါမယ်လုတ်လဲလုတ်လိုက်ရောလင်းနေစင်းနိလူမတငါးတွေနဲ့ပြည့်တဲ့ခါကျတော့ရှိမပေတုပြေးပြီးတော့ခရစ်တော်ခြေတော်ရဲမှာပျောက်ဝတ်ပမာလူကြီးတာပစစ်တုတ်တယ်လို့ကြီးတယ်နော်ထီချင်း၅ပါးနဲ့ပြဝတ်သွားပြီဘာပြောလဲဆိုတော့ရှိမပေတုသည်မြင်လင်ယေရှုဤပစစ်တော်ကိုဥတိုက်၍သခင်အကျွန်ုပ်ဒီအဖြစ်များသောသူဖြစ်ပါ၏အကျွန်ုပ်စီမကြွသွားတော်မူပါဟုရှောက်၏အဲ့တော့သခင်ယေရှုကိုရှိမပေတုကဘာပြောလဲကျွန်တော်အဖြစ်များပါတယ်ကိုတော်ကတန်ရှင်းသူပါကိုတော်ကအဖြစ်မရှိတဲ့သူပါဒါကြောင့်ကျွန်တော်ရှေ့ကနေမြန်မြန်သွားပါတော့လို့ပြောတယ်အဲ့တော့သခင်ကိုကြည့်တဲ့သူတိုင်းကနော်သခင်ကိုကြည့်တဲ့သူတိုင်းကဘယ်လိုမြင်လဲဆိုတာကိုကျွန်တော်ပြောပြတာပါအဲ့တော့အခွတ်30သမားကသူဘယ်လိုမြင်တယ်လဲနော်ကိုတော်ဒီခဲရင်တော်သူဖြစ်တယ်ဒါကြောင့်ပရမတ်ချက်ကဒီလူဟာဘာကြောင့်နော်အန်သွားခဲကြည့်ရကိုပို့တယ်လဲဆိုတာကျွန်တော်နားလေသွားတယ်ဒါမပြီးသေးပါဘူးဒီတစ်ခုတည်းနဲ့တော့ကောက်ချက်ချတာမဟုတ်ပါဘူးအဲ့တော့အဲ့ဒီ30သမားဆက်ပြောတဲ့စကားရှိတယ်မဆိုင်ပြိုးသောအရာ၌ရိပ်၍မဖြန့်မကျဲသောအရာ၌စုသိမ့်တတ်သည်ကိုအကျွန်ုပ်သိ၍ကြောက်ရွံ့သောကြောင့်အခြားသို့သွား၍ကိုရောဤငွေအကွက်30ကိုမြေ၌ပွက်ထားပါကဲအဲ့တော့ तू ကကြောက်လို့တဲ့ခမည်းကအရန်ကြောက်တယ်ဗျာဒါကြောင့်ခမည်းပတ်စံကျွန်တော်ဘာမှမလုပ်ဘူးဗျာဒါပေမဲ့ကျွန်တော်တို့ယုံကြည်သူအစ်စ်ဖြစ်လာရင်ကျွန်တော်တို့ရဲ့အစ်စ်ကဘယ်အစ်စ်လဲဂျာအားလုံးတိပိသားဟာကိုထပ်ပြီးတော့ပြောတာပါနော်ဒီပြောတော့စာခန်းကြီးနော်30ကိုရောက်သွားပြီနော်ဒါလည်းကျွန်တော်လူလေးပြီးတော့ကာလတွေကနော်ဟောပြောတဲ့အခါမှာခဏကျွန်တော်ဟောပြောပါတယ်ဒီပြောတော့စာခန်းကြီး30အငယ်နော်19-20ထို့ကြောင့်ညီကိုတို့ယေရှု၏ကိုခန္ဓာတော်ဒီဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူနှင့်သောအသက်လမ်းသစ်တွင်ငါတို့သည်တန်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစီးအတားမရှိဝင်ရသောအခွင့်ရှိသဖြင့်၎င်း Holy of Holy Place ဟာဂျုံတဲကိုအစီးအတားမရှိဘဲနဲ့ခရစ်တော်ကိုယုံတဲ့သူကခရစ်တော်အသွေးတော်ကြောင့်ဝင်နိုင်တယ်ထွက်နိုင်တယ်ပြန်ဝင်နိုင်တယ်အဲ့ဒါလို့ပြောတာအင်္ဂလိပ်လိုလည်းကောင်းပါတယ်နော် BBE version မှာ to go into the holy place သူကပြောတာ without fear လို့သူကသုံးတယ် because of Jesus blood ယေရှုအသွေးတော်ကြောင့်မကြောက်ဘဲနဲ့ဖယားသခင်ရဲ့တန်ရှင်းရာဌာနတဲကိုတိုးဝင်သွားတယ်တနည်းအားဖြင့်ဖယားရှေ့ကိုဝင်တယ်ပေါ့ဗျာဒါကြောင့်ကျွန်တော်တို့ဒီနေ့အခွက်30သမားကိုကျွန်တော်ခန့်မှန်းလို့ရသွားပြီသူကကိုတော်ကိုကြည့်တာကျွန်တော်အရန်ကြောက်တယ်ဒါပေမဲ့ born again တွေက
မကြောက်ဘူးဂလာတိခန်းကြီးလေးငယ်6မှာဝိညာဉ်တော်လဲကျွန်တော်နှလုံးသားထဲကိုရောက်ရောကောင်းကင်ကအဖကိုအဖေရေအဖလို့ခေါ်လိုက်တယ်တပဟောင်းတို့ကဖယားကိုမြင်တော့မမြင်ဖို့ဘူးကြည့်တော့မကြည့်ဖို့ဘူးဒါကြောင့်မောရှိကကိုရောကိုကျွန်တော်မြင်ခြင်းပါတယ်မောရှိမသိဘူးလားငါ့ကိုမြင်သိမယ်သိပါစီကြည့်ပြရစီဒါကြောင့်ဖယားကတားမရတဲ့မောရှိကိုကြောက်ကြားတဲ့တွင်ပြီးတော့သူရှိကဖြတ်သွားပြီးတဲ့အခါမှာသူ့မျက်နှာကိုအုပ်ထားတဲ့လက်ကိုရုပ်လိုက်မှမောရှိကဖယားရဲ့ကြောကိုတွေ့တယ်ကျမ်းစာအဲ့လိုရေးတာဟုတ်အဲ့တော့ဖယားနဲ့ဘောနကေအဖြစ်သားကလွတ်မြောက်လာတဲ့ကျွန်တော်တို့ဘောနကေဒုတိယချိန်မွေးပြီးတော့သူကယ်တင်ရသည်ရောသူကဖယားရှိမှရဲရင်ချင်းနော်အဖေလို့ခေါ်ပြီးတော့တိုးဝင်တယ်ဒါကြောင့်အခွက်30သမားကနံပါတ်1ချက်သူကဖယား၌ပြောင်းလဲတော်သူမဟုတ်ဘူးဆိုရဲအတိတ်ပဲကိုကောက်ယူလို့ရသွားပြီဒါဆိုရင်100နဲ့နော်90သမားနဲ့20သမားကောအဲ့တော့သူတို့ရဲ့လှုပ်ဆောင်ရည်ကိုကြည့်တဲ့အခါမှာချက်ချင်းလှုပ်လိုက်တယ်အဲ့တော့သူတို့ကကျွန်တော်တို့အထဲထဲမှာရှိတဲ့နော်အတွင်းထဲမှာဖျားတဒံတော်ထဲမှာရှိတဲ့နော်အရာကိုသူတို့ကထုတ်သုံးတတ်တယ်လို့ပြောရအောင်ထုတ်သုံးတတ်သွားပြီ90သမားကထုတ်သုံးတတ်တယ်သုံးပလိုက်100ဖြစ်သွားတယ်20သမားကလည်းထုတ်သုံးလိုက်တယ်40ဖြစ်သွားတယ်အဲ့တော့ဖယားဘာဖြစ်လို့90ပြီးလဲဖယားဘာဖြစ်လို့20ပြီးလဲအဲ့တော့ဖယားသူ့တဒံတော်ကိုထည့်တဲ့အချိန်မှာကျွန်တော်တို့မှာပုံစံခွက်ပါပြီးသားကျွန်တော်လုံနိုင်တဲ့ဖယားနဲ့ဆိုင်သောမြေကြီးပေါ်ကအရာတွေအားလုံးဟာအဲ့ဒီလူအတွက်90ပုံစံခွက်ကျွန်တော်အတွက်20ပုံစံခွက်နောက်တစ်ယောက်အတွက်30ပုံစံခွက်ဖြစ်ကောင်းဖြစ်အဲ့တော့ဖယားဟာတယောက်နဲ့တယောက်အရေးသွေးမတူတဲ့အရာတွေကျွန်တော်တို့အထဲထဲမှာထည့်ပေးထားတယ်ဒါကြောင့်လူတိုင်းတရုပ်ဆရာမဖြစ်နိုင်ဘူးလူတိုင်းလည်းဆရာဝန်မဖြစ်နိုင်ဘူးလူတိုင်းလည်းအင်ဂျင်နီယာမဖြစ်နိုင်ဘူးအဲ့တော့ဖယားသခင်ကသူထည့်ထားပြီးတော့အဲ့ဒီဖယားရဲ့တဒံတော်ထဲမှာပါတဲ့ပုံစံခွက်အဲ့ဒီပုံစံခွက်ကသူကိုယ်တိုင်သုံးရအဲ့တော့ကျွန်တော်တို့ကအဲ့ဒီနော်ခေါင်းဆောင်တူဦးမှာရှိတဲ့နော်ရှိထိုက်တဲ့အရေးသွေးဖြစ်လာအောင်ကိုကပြုစုရအဲ့တော့ the leader နော် leadership spirit ကရှိထားပြီးသားဆိုတော့ the spirit of leaders ဆိုတဲ့အရာကိုပြုစုပေးရကဲဘယ်လိုလုပ်မလဲအဆုံးသတ်ပြီအဲ့တော့ဒီနေ့ချစ်တော်ကြီးကိုမော်ဖားဘယ်လိုလုပ်မလဲကဲကျွန်တော်ဒါဝိဒ်အကြောင်းပြောခြင်းဒါဝိဒ်ကဂေါလိယကိုစတိုက်တော့ဘာနဲ့တိုက်လဲဝိညာဉ်သဘောနဲ့ပြောရင်ငါဖယားရဲ့နာမနဲ့လာတယ်ဒါပေမဲ့ဘာနဲ့ဖြစ်လဲဆိုတော့လောက်လွှဲနဲ့ဖြစ်တယ်ကြောက်ခဲငါလို့ကောက်ပြီးတော့တလုံးဖြစ်လိုက်နော်ဂေါလိယခေါင်းထိပြီးတော့လဲပြီးတော့မှသူ့မှာဓာတ်မပါဘူးအဲ့တော့ဂေါလိယဓာတ်နဲ့လက်ပင်ဖြတ်တယ်ဝိညာဉ်သဘောနဲ့တော့အောင်ပြီးတယ်အခုကျွန်တော်အခုကနော် the spirit of leader အနေနဲ့ပြောမယ်ဆိုရင်တော့ဒါဝိဒ်ကျွမ်းကျင်တာလောက်လွဲပဲရှိတယ်ကျွမ်းကျင်တာလောက်လွဲပဲဒါနဲ့ပဲသူကတိုက်ပွဲဝင်အဲ့တော့ဖျားသုံးလားသုံးတယ်ဘာကြောင့်လဲမောရှေမင်းကမတတ်ဘူးမသိဘူးပြောတဲ့မင်းလက်ထဲမှာဘာရှိလဲတောင်မွေးရှိတယ်ပြစ်ချလိုက်မွေဖြစ်သွားတယ်ပြန်ကန်လိုက်တောင်မွေးပြန်ဖြစ်သွားတယ်အဲ့တော့ဘုရားသခင်ကရှိတာနဲ့သုံးတယ်ဒါဆိုရင်ဒါဝိဒ်ကတော့
ဒီလောက်လွှဲတဲ့အောင်မြင်တဲ့နော်ဒါဝိအတောင်တောင်ရှောလူအထောင်တောင်ပုတ်ကူဖြစ်သွားတယ်ဒါပေမဲ့ရှောလူကဒါဝိကိုလိုက်ပြီးတော့တတ်တဲ့အခါမှာဒါဝိပြေးတယ်ပြေးတော့သူဘယ်ကိုစပြေးလဲဆိုရင်နော်ယေဘရဟိစီကိုပြေးတယ်ဘာအတွက်ပြေးတာယေဘရဟိကိုမေးတယ်ဂေါလိယဓာဗိမာန်တော်ထဲမှာရှိတယ်အဲ့တော့အဲ့ဒီဓာကိုကျွန်တော်ပြီးပါဒါဆိုရင်ဒါဝိဒ်ကဘာဖြစ်လို့လောက်လွှဲတဲ့မပြေးတာဘာဖြစ်လို့လောက်လွှဲမသုံးတော့တာဘာဖြစ်လို့ဓာပြန်ရှာရတာအော်ဇီယာကြီးအဲ့တော့ယေဘရဟိကကလကာနောက်မှာအဝတ်နဲ့ထုတ်ထားတဲ့ဂေါလိယရဲ့ဓာရှိတယ်ယူခြင်းယူသွားလို့ပြောတယ်အဲ့တော့ဒါဝိဒ်ကလက်နဲ့ရှာတယ်လောက်လွှဲမသုံးတော့ဘူးအဲ့တော့ဒီနေ့လဲကျွန်တော်တို့ကနော်ဒီဘောက the spirit of leader ဆိုတာကကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်ကတဆင့်ပြီးတဆင့်ကျွန်တော်တို့ကိုဖွင့်ပြပြီးတော့ကျွန်တော်တို့ရဲ့အသက်တာထဲမှာနော်အောင်မြင်ခြင်းကိုရဖို့နော်လှုပ်ဆောင်တာဖြစ်တယ်အဲ့တော့ကျွန်တော်တို့စာဖတ်ဖို့လိုလားလိုတယ်ဟုတ်ပြီနော်ကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်လို့တစ်ချိန်ကြာရင်နော်အသုံးဝင်မယ်လေ့လာထားသင့်တယ်ဆိုလေ့လာရမှာပေါ့ကြုံဆုံလာတဲ့အတွက်ကြောင့်မင်းများရမယ်ဆိုရင်မင်းများရမှာပေါ့နော်ကြီးတဲ့တယ်ဆိုရင်လည်းကြီးရမှာပေါ့နော်နားထောင်တဲ့တယ်ဆိုရင်လည်းနားထောင်ရမှာပေါ့အဲ့ဒါကခရိယန်တယောက်ရဲ့အသီးနဲ့မသက်ဆိုင်ဘူးအဲ့ဒါကခေါင်းဆောင်တူရဲ့နော်ပင်ကိုနော်ရှိတဲ့အရာကိုနော်သူကပေါ်ထုတ်ပြီးတော့နော်သူ့ရဲ့အရေးအသွေးကိုတက်လာအောင်လေ့ကျင့်ရတဲ့အရာ the spirit of leaders ဆိုတာအဲ့ဒါပြောတာအဲ့တော့ဒီနေ့ကျွန်တော်တို့ခရိယန်တွေကဘုရားသခင်ဘာဖြစ်လို့နော်ဘာဖြစ်လို့ကျွန်တော်တို့ကိုနော်ဒီနေရာမှာထားတာလဲဟိုနေရာကိုဘာဖြစ်လို့ရွှေ့တယ်အဲ့ဒီလိုစင်ကြေပေးနေတယ်ဘုရားသခင်ဟာဘောနကယ်ဖြစ်လာပြီဆိုရင်သူ့ရဲ့အကြံစီထဲမှာကျွန်တော်တို့ကိုသွားစီတာဟုတ်ပြီနော်အကြံစီထဲမှာအကွက်စီအောင်သွားစီတာအဲ့တော့ဘုရားမပါတဲ့ကိစ္စဘယ်နေရာမှမရှိဘူးကျွန်တော်တို့သာဘုရားကိုအာမကိုရင်အာမကိုပါဘုရားကတော့နေရာတိုင်းမှာသူရှိပြီးတော့သူပါတယ်ကျွန်တော်တို့ကအပါမခံဘူးသို့တော့ကျွန်တော်တို့ကိုနားလည်စီဖို့ကဘုရားသခင်ဟာကျွန်တော်တို့ရဲ့အသက်တာထဲမှာအရွှေ့ပြောင်းတွေလှုပ်လာအဲ့ဒီလိုလှုပ်လာတဲ့အခါမှာကျွန်တော်တို့ကဘုရားဟာအကြံစီရှိတယ်အနာဂတ်အတွက်ဒါကြောင့်ကျွန်တော်တို့ကကိုယ့်ရဲ့ the spirit of leader ခေါင်းဆောင်တူမှရှိတဲ့ရှိတဲ့ရှိထိုက်တဲ့အရေးသွေးစံချိန်ပြီးလာအောင်ဘုရားသခင်လမ်းဖွင့်ပေးတဲ့အပေါ်မှာကျွန်တော်တို့ကရယူထားရမယ်သင်ယူထားရမယ်လက်မလွတ်ဘဲနဲ့နော်မငြင်းညူဘဲနဲ့ဝိရိယစိုက်ထုတ်ရမယ်အဲ့ဒါကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့တော့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်မှတွေရဲ့အသက်တာထဲမှာနားလေထားဖို့ကျွန်တော်တင်ပြအဲ့တော့နံပါတ်1တစ်ချက်ဖခင်ဟာဘာကြောင့်များမဿဲ25မှာရှိတဲ့14ကနေ30မှာရှိတဲ့အသက်တာတွေကိုလူ3ယောက်ရဲ့အသက်တာကိုဘာလို့ချပြလဲနော်ဒါကြောင့်ကျွန်တော်တို့ကိုချပြတယ်2ယောက်ကတော့အောင်မြင်သွားတယ်ငါနဲ့အတူစီးစိမ်ခံစားရတာဓုသစ္စာရှိတဲ့ငယ်သားကောင်းနော်အဲ့တော့ပြောချင်တာက90သမားကိုလည်းအဲ့ဒီလိုပဲပြောတယ်20သမားကိုလည်းပြောတယ်ကျွန်တော်တို့အားလုံးလည်းတူတူပဲအဲ့တော့ကျွန်တော်တို့ဒီအချက်ကိုပြန်လဲစဉ်းစားပြီးတော့နော်ကျွန်တော်တို့ရဲ့အသက်တာကိုပြင်ဆင်ဖို့လိုတယ်အဲ့တော့ဖခင်ဟာကျွန်တော်တို့ရဲ့အသက်တာကိုဘုရားသခင်ရဲ့တဒံတော်လို့ခေါ်တဲ့နော်
ဘုရားတန်တော်ကိုကျွန်တော်တို့အထက်ထဲမှာထည့်ထားပြီးတယ်ဘောနကယ်ဖြစ်တာနဲ့မူလအတိုင်းပြန်ဖြစ်ပြီအဲ့ဒီအထက်ထဲမှာနော် leadership spirit ရှိထားပြီးသားအဲ့တော့ကျွန်တော်တို့ရဲ့ခရိယန်အသက်တာရှောက်လှမ်းတဲ့အခါမှာနော် the spirit of leader လို့ခေါ်တဲ့ခေါင်းဆောင်တဦးရဲ့ရှိတဲ့ရှိထိုက်တဲ့အရေးသွေးတွေပေါ်လာအောင်နော်ကျွန်တော်တို့ကဘယ်နေရာမှာဝိရိယနော်စိုက်ထုတ်ခြင်းနော်အလေးထားခြင်းနော်ကျွန်တော်တို့ရဲ့အသက်တာထဲမှာကြုံဆုံရတဲ့အရာဟာဘုရားအကြံစီရှိလို့ခံယူပြီးတော့ပြင်ဆင်ပဲဆိုရင်အောင်မြင်တဲ့ခရိယန်အသက်တာအောင်မြင်တဲ့မိသားစုခရိယန်အသက်တာအဖြစ်ကျွန်တော်တို့ကရယူနိုင်ပဲလို့ဒါလေးပဲကျွန်တော်ဝေမျှချင်ပါတယ်အားလုံးပေါ်မှာဘုရားသခင်ကောင်းကြီးပေးပါစေSounding jade, December,ရောက်နေပြီ